အားစင်ကျေးဇူးတော်ပရိသတ်အားလုံးမင်္ဂလာပါဒီနေ့မှာတော့ပုံနာကျုံးနဲ့ပေါတော်မှာရှိမတန်းနာကြောင့်အရှိပြားကုဆဲရောဂါတွေဖြစ်ပွားတဲ့ကြောင့်ဖော်ပြပေးပါမယ်။ရောဂါမျိုးနဲ့ပုံနာကျုံးနဲ့ပေါတော်မျိုးနဲ့မှာ၃ရီချိုးရီမတန်ရှင်းနာကြောင့်အရှိပြားရောဂါဖြစ်ပွားသူ၃ယောက်ကြောင့်ထိရှိလာပြီးတော့ကုဆဲမှုများပြားလာတဲ့ကြောင့်ကျန်းမာရေးဝန်ထမ်းတွေနဲ့စစ်ဘေးရှောင်ကူညီကယ်ဆယ
ဖြစ်တာတယောက်နဲ့တယောက်ကူးတယ်။ရောင်းကြတော့မဟုတ်ဘူးလို့ကောင်းကဆိုပါတယ်။ဒီဖြစ်ပွားနေတဲ့အခြေပြယောဂါကတော့နှူးဦးကာလကစလို့ကလေးတငယ်တွေမှာဖြစ်ပွားနေရကနေပြန့်နှံ့မှုတော့မြင့်တက်လာပြီးတော့စေဝါတွေလိုအပ်နေတဲ့အတွက်အရေးပေါ်အခြေအနေဖြစ်လာတဲ့အကြောင်းလင်းယောက်ကြီးဖောင်ဒေးရှင်းတာဝန်ရှိသူကဆိုပါတယ်။တောက်သုံးရည်ချက်ချိုးရည်ချောင်းဖြစ်တာမြည်ရည်ချောင်းရည်ကနေပိုက်သွဲသုံးရတော့ရေမတန်းလို့ဖြစ်တာပုံနာကျုံကဖြစ်နေတာကြပြီးရုံးမှုရွာတွေထဲမှာ50ကျော်တဲ့တမျိုးနယ်လုံးဆိုရင်300ထက်တောင်များအောင်မယ်။ဗက်တီးရီးယားပုံစံမှာပဲအရေးပြားမှာအသီးလေးတွေထားပြီးအရေးတွေရှိုးပြီးရလာတာတတော်ကြောက်စရာကောင်းနေပြကလေးတယောက်ဆိုရင်ခြေရင်းလက်တွေထိပွားတာအခြေအနေမကောင်းဘူးလို့လကောင်းကဆိုပါတယ်။ယောဂဖြစ်ပွားသူမှာဒေသခံအထက်တခြားမျိုးနယ်ကစစ်ပေးဆောင်ကြတဲ့သူတွေကအဖြစ်များကြောင့်သိရပါတယ်။တဲထုတ်ပြီးနေကြတော့နေရတာပတ်သက်ပြီးနေရတာဆိုတော့ကူးတယ်။ကလေးတွေပိုဖြစ်တယ်။ကလေးတွေကဆော့ကြကြတော့အချင်းချင်းကူးပြီးဖြစ်တာ။အခုလူကြီးတွေပါဖြစ်နေတယ်။ကျမ်းမာရေးဝန်ထမ်းတွေပါဒုက္ခရောက်တယ်။အခြေအနေတော့ဆိုးပါတယ်လို့လင်းယောက်ကြီးဖောင်ဒေးရှင်းတာဝန်ရှိသူကဆိုပါတယ်။လက်ရှိမှာတော့စီဝါရှာပါတာကြောင့်ယောဂဖြစ်ပွားမှုကိုတိုင်းရင်းစေပညာရှင်တွေရဲ့ကုထုံးတွေနဲ့ထိန်းထားတာကြောင့်သိရပါတယ်။ပေါင်းလိုက်နဲ့အင်တာနယ်လိုက်ဖြတ်တောက်ခံရတဲ့ပုံနာကျုံနယ်ပေါတော်မျိုးနဲ့ကတော့အာရခတ်တက်တော် AA ထိချုပ်နေပြီလည်းဖြစ်ပါတယ်။အေကတော့၎င်းတို့ထိချုပ်ထားတဲ့နေမြေပါဝင်ဒေတာနဲ့စစ်ပေးဆောင်2000 2သိန်းမှစာနဲ့ရေခါနဲ့စီးပွားတွေလိုအပ်နေတယ်လို့ထုတ်ပြန်ပါတယ်။စစ်ကောင်စီကဖြတ်လေးပြပေးဆိုထားတာကြောင့်ရခိုင်ပြည်မြောက်ပိုင်းမှာစီးပွားရှာပါနေတဲ့ကြောင်းဒေတာကဏ္ဍထံကသိရပါတယ်။ရခိုင်ပြည်နယ်မှာတကြောပြန်တိုက်ပွဲတွေအတွက်မှာပဋိပက္ခပုံမှုပြင်းထန်လာတာအရဲသားတွေကိုထိခိုက်စေမဲ့အကြမ်းဖက်မှုတွေလူသားချင်းစာနာထောက်ထားမှုဆိုင်ရာဝန်ဆောင်မှုလုပ်ငန်းတွေလုံဆောင်ဖို့စစ်ကောင်စီတပ်ကကတ်သက်ချက်များစွာရှိနေတာကြောင့်ရသေးတောင်ဘူးသေးတောင်နဲ့မောင်တော်မြို့နယ်မှာရှိတဲ့နေစီမထားဆောင်များအဖွဲ့ MSF ရဲ့ကျန်းမာရေးစောင့်ရှောက်မှုလုပ်ငန်းတွေကိုရပ်ဆိုင်းလိုက်တဲ့ကြောင့်အဆိုပါအဖွဲ့က2024ခုနှစ်ဇွန်လမှကြေညာပါတယ်။ဒါပြင်ရခိုင်ပြည်နယ်အတွင်းကစစ်မှတ်ဖြစ်ပွားရာဒေသတွေကိုနိုင်ငံတကာကယ်ဆယ်ရေးအသင်းအဖွဲ့တွေရပ်ဘက်ဆိုင်ရာအဖွဲ့အစည်းတွေကိုကူညီထောက်ပံ့တဲ့လမ်းကြောင်းကိုလည်းစစ်ကောင်စီကပိတ်ပင်တားဆီးနေတာကြောင့်နှံပြန်ဖြစ်တဲ့ရပ်သားပြည်သူတွေဟာစေဝါရရှိဖို့အခက်တွေ့နေပါတယ်ရှင်။ဒါအပြင်မိုးလေဝသစူးစူးဆန်ကလည်းနက္ခတ်တရားကြည့်တဲ့မှန်မြောင်းတွေမရှိခင်ကတည်းကရှေ့မြမာကြီးတွေကနက္ခတ်တရားတွေကိုကြည့်ရှုပြီးမိုးလေဝသခံမှန်းပေးခဲ့တဲ့ရှေ့မြမာနက္ခတ်တရားပညာရှင်ကြီးတွေရဲ့ခံမှန်းချက်ဟာဒီနေ့ချိန်ထိအားအသင့်ပေါ်ရမှန်ကန်နေတာတွေ့ရလို့ဆိုပါရယ်။ကျန်တဲ့မိုးနဲ့ကျဲလွဲမိုး2024ခုနှစ်စက်တင်ဘာ1ရက်နေ့ကနေ15ရက်နေ့အတွင်းမှာမြန်မာတိုင်းနိုင်ငံလုံးမှာမိုးများစွာရွာသွန်းမယ်လို့လည်းဆိုပါရယ်။ဒါအပြင်24နာရီအတွင်းမိုင်းနောက်ကြေးသည့်မိုင်းရှူလွိုင်းနဲ့ပန်းစံတန်ရန်မိုင်းရော်လာရှူသိန်းနေကိုခိုင်မူဆဲကျူကိုပန်းဆိုင်လောက်ကန်ကွမ်လုံဒေတာတွေမှာမိုးများစွာရွာသွန်းမယ်လို့ဆိုပါရယ်။မိုးကြီးရေရှာသတိပေးချက်အနေနဲ့ကတော့2024ခုနှစ်စက်တင်ဘာလပထမပတ်1ရက်ကနေ9ရက်အတွင်းမှာ3နာရီတိုင်းဒေတာကြီးကိုတောင်ခရိုင်ဘေးခရိုင်တဝဲခရိုင်ဒေတာတွေမှာရွာသွန်းမြက်တဲ့နှစ်ဆကျော်ပုံမရွာသွန်းနိုင်ပြီးတော့မိုးကြီးရှာမှုတွေဖြစ်ပေါ်နိုင်တဲ့အတွက်ပြင်ဆင်မှုမရှိအောင်တဘာဝဘေးအန္တရာယ်ကြောက်ကြိုတင်ပြင်ဆင်လုပ်ကိုင်သွားကြဖို့အကြံပြုလာတာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့တိုင်ဖွန်းရှန်ရှန်ကြောင့်ဂျပန်မှာ6ဦးသေဆုံးတဲ့ကြောင်းဖော်ပြပေးပါမယ်။တိုင်ဖွန်းမုန်တိုင်းရှန်ရှန်ကြောင့်ဂျပန်နိုင်ငံမှာလူ6ဦးသေဆုံးတဲ့ကြောင်း NHK သတင်းဌာနကဖော်ပြပါတယ်။မုန်တိုင်းရှန်ရှန်ကတော့ဩဂလ31ရက်နေ့ဆက်လက်အားကောင်းနေလို့ဂျပန်နိုင်ငံမှာမိုးသည်ထန်စွာရွာသွန်းနေပါတယ်။မုန်တိုင်းရဲ့အလဲဘိုဟိုနဲ့မာယာနဲ့ချီပွေးတဲ့နေရာတွေမှာရေကြီးမှုသတိပေးချက်တွေထုတ်ပြန်ထားပြီးတော့မြေပြိုမှုတွေလည်းဖြစ်နိုင်တဲ့အကြောင်းမူလဝတ္ထဌာနကထုတ်ပြန်ပါတယ်။ရှန်ရှန်မုန်တိုင်းကြောင့်လူ125ဦးဒဏ်ရာရခဲ့ပြီးတော့6ဦးထပ်မံသေဆုံးခဲ့တယ်လို့ NHK ကဖော်ပြပါတယ်။မုန်တိုင်းကြောင့်စနေနေ့လေယာဉ်ပြန်သန်းမှုဓာစင်ချပြီးဖြတ်သိမ်းတဲ့အကြောင်းနီပွန်လေကြောင်းလိုင်းနဲ့ဂျပန်လေကြောင်းလိုင်းတို့ကကြေညာထားပါတယ်။နီပွန်လေကြောင်းလိုင်းကတော့ကြာသပတေးနဲ့တောက်ကြနေတွေမှာပြည်ရေးခီးစဉ်4000ကျော်နဲ့ပြည်ပခီးစဉ်4ခုကိုဖြတ်သိမ်းခဲ့ရပြီးတော့ခီးသွား4000ကျော်ရဲ့ခီးစဉ်တွေရပ်တန့်ခဲ့ရတာဖြစ်ပါတယ်။နာဂိုယာမြို့လေကနေရှီဆူအိုကာစင်ရင်စုကြာပြည့်စွဲတဲ့ကြည်စံယထာပါဝင်ယထာပြည့်စွဲမှုတွေကိုစနေနေ့မနက်ကရက်ဆိုင်ထားခဲ့တာတွေ့ရပါတယ်။တိုင်ဖွန်းရှန်ရှန်ကတော့တိုင်ဖွန်းအန်ဖီနောက်ပိုင်းဂျပန်နိုင်ငံမှာတိုက်ခတ်တဲ့မုန်တိုင်းတွေနဲ့ပြင်းထန်ဆုံးလည်းဖြစ်ပါတယ်။မုန်တိုင်းကြောင့်လျှက်စင်ပြီးပြတ်တာမှုတွေဖြစ်တယ်လို့ဒီလအစောပိုင်းကတည်းကလည်းဘေးလွတ်ရာကိုရှင်းပြမှုတွေပြုလုပ်ခဲ့ပါတယ်။
ဆက်လက်ပြီးတော့ဘရာဇီးဖျားကြောင့်ခေါင်းမိုးပြိုကျတဲ့အကြောင်းဖော်ပြပေးပါမယ်။ဘရာဇီးနိုင်ငံကန်ယူရန်မြို့မှာတော့ဟဲစီဖီမှာဩဂလ30ရက်ကဖျားကြောင့်ခေါင်းမိုးပြိုကျတာကြောင့်အနည်းဆုံးလူ9ဦးသေဆုံးခဲ့တယ်လို့မြို့တော်ခန့်မှန်းနဲ့ပြည်နယ်အာဏာပိုင်တွေကဆိုပါတယ်။ပြိုကျပြီးတဲ့နောက်မှာတော့ကယ်ဆယ်အဖွဲ့တွေကလူ18ရောက်ကိုကယ်ဆယ်နိုင်ခဲ့ပြီးတော့2ဦးကိုဆေးရုံကိုပို့ဆောင်ခဲ့တဲ့အကြောင်းနဲ့ကျန်တဲ့သူတွေကတော့ဒဏ်ရာအနည်းငယ်လောက်သာရရှိခဲ့ကြောင်းပါနာဘူကိုပြည်နယ်ရဲ့ဒုတိယအုပ်ချုပ်ရေးမှူးပရစ်စီလာကရော့စ်ကဆိုပါတယ်။လောင်းတွေကိုဖယ်ရှားနေပြီးတော့နောက်ထပ်သေဆုံးသူထပ်ရှိမရှိစစ်ဆေးဖို့မိသက်ဌာနကခွေးတွေနဲ့နောက်ဆုံးစစ်ဆေးနေပြီးတအုပ်တယောက်မှထပ်မရှိဘူးလို့ယုံကြည်တဲ့အကြောင်းထပ်မရှိဖို့လည်းမျှော်လင့်ညအကြောင်းပြောဆိုပါရတယ်။ဒါပေမဲ့အပြည့်စည်တွေကိုရှာဖွေသွားမယ်လို့လည်းဆိုပါရတယ်။ခေါင်းမိုးပြိုကျချိန်မှာဖျားเจ้าမှအစားအသောက်တွေဝေငှနေတာဖြစ်လို့ပြည်မိနေတဲ့သူတွေကိုဖယ်ရှားရမှာလူအများပြားကကူညီပေးခဲ့တဲ့အကြောင်းနဲ့ဖျားเจ้าမှလူပဏယောက်ရှိတယ်ဆိုတာမသိရသေးဘူးလို့လည်းဆိုပါရတယ်။ဆက်လက်ပြီးတော့ကာကွယ်ဆေးမလောက်တဲ့အတွက်ကွန်ကိုဆေးရုံမှာမြောက်ကျောက်ယောဂကုသသူများလာတဲ့အကြောင်းဖော်ပြပေးပါမယ်။ကာကွယ်ဆေးမလုံလောက်အောင်မရရှိတဲ့အတွက်ကွန်ကိုမြို့ဆေးရုံနေမှာမြောက်ကျောက်ယောဂကုသသူတွေများနေတယ်လို့ဆိုပါရယ်။ဒီလအစောပိုင်းက WHO ကမြောက်ကျောက်ယောဂဟာတကမ္ဘာလုံးကိုကူးစက်နိုင်တဲ့အကြောင်းအရေးပေါ်ကြေညာချက်ထုတ်ပြန်ခဲ့ပါရယ်။ဘီဂျာနာမှာရှိတဲ့အမ်ပေါ့စင်တာရဲ့အကြီးအကဲဒေါက်တာပူလူလူကတော့ပြင်းထန်တဲ့ကူးစက်မှုတွေနဲ့ကုသမှုဆိုင်ရာအခက်အခဲရှိတဲ့ကြောင့်မြောက်ကျောက်ယောဂရဲ့နောက်ဆက်တွဲကလည်းလိင်အင်္ဂါတွေမှာအနာတွေဖြစ်ကြောင်းပြောပါရယ်ကိုကိုနိုင်မှန်မှာမြောက်ကျောက်ယောဂကာကွယ်ဆေးထိုးဖို့လှုံ့ဆော်မှုတွေလုပ်နေပေမဲ့တချို့လူနာတွေကကာကွယ်ဆေးထိုးဖို့ခြိတုံချတုံဖြစ်နေတာမျိုးလည်းရှိပါရယ်ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကမြောက်ကျောက်ယောဂကာကွယ်ဆေးကိုကိုနိုင်ငံကိုလာမယ့်ရက်ပိုင်းတွင်ရောက်မယ်လို့ဩဂလ30ရက်ကဆိုပါရယ်ဒီကာကွယ်ဆေးတွေကိုဥရောပကော်မရှင်နဲ့ဒိမတ်ကာကွယ်ဆေးဖြန့်ချီရေးကလှူဒါန်းတာဖြစ်ပြီးတော့ကာကွယ်ဆေး 23,000 ဖြန့်ချီပေးပြီးဖြစ်တယ်လို့ဆိုပါရယ်ဒီနှစ်အတွင်းကိုကိုနိုင်ငံမှာမြောက်ကျောက်ယောဂကြောင့်လူပေါင်း629ဦးသေဆုံးခဲ့ပြီးတော့18,000 ကျော်ယောဂကူးစက်နေတယ်လို့ WHO ကဖော်ပြပါတယ်။ကိုကိုနိုင်ငံမှာမြောက်ကျောက်ယောဂဖြစ်ပွားခဲ့ပြီးတော့အိန္ဒိယနိုင်ငံတွေကိုပါပြန့်နှံ့လို့ WHO ကဩဂလအစောပိုင်းမှာကမ္ဘာလုံးဆိုင်ရာရေးပေါ် 3 ပေးချက်ထုတ်ပြန်ထားပါတယ်။ဆက်လက်ပြီးတော့ရခိုင်ပြည်နယ်မျိုးနယ်တချို့ကစစ်ဘေးရှောင်တွေအရေးပြားနယ်ယာနာယောဂခံစားနေရတဲ့အကြောင်းဖော်ပြပေးပါမယ်။ရခိုင်ပြည်နယ်မျိုးနယ်တချို့ကစစ်ဘေးရှောင်တွေဟာအရေးပြားယောဂခံစားနေရပြီးတော့စေကူသားမှုတောင်ခက်ခဲမှုတွေရှိနေကြောင်းသိရပါတယ်။ပုံနာချုံမျိုးနယ်နဲ့ပေါတော်မျိုးနယ်မှာရှိတဲ့စစ်ဘေးရှောင်စခန်းတွေမှာစစ်ဘေးရှောင်တွေနေထိုင်နေရတဲ့တချို့မှာယာနာနယ်အရေးပြားယောဂဖြစ်ပွားနေကြောင်းလည်းသိရပါတယ်။ပုံနာချုံမျိုးနယ်စစ်ရှောင်စခန်းတွေအနက်အင်းအောင်စု480လူရဲ့2000ကျော်ရှိပြီးတော့ပန်းနီလာစစ်ရှောင်စခန်းမှာယာနာနယ်အရေးပြားယောဂဖြစ်ပွားသူ200နီးပါးရှိတယ်လို့သိရပါတယ်။ယောဂဖြစ်ပွားတာဟာတလားကျော်ကြာမြင့်လာပြီဖြစ်ပေမယ့်စေဝါကုသဖို့အခက်ခဲနဲ့စေဝါပြတ်လက်တာတဲ့ကြောင့်ယောဂကြောက်ကင်းတက်တာလာကြတာမရှိဘူးလို့သိရပါတယ်။လမ်းကြောင်းတွေအကုန်ပိတ်နေတဲ့အပြင်စစ်ကောင်စီကစေဝါတယုံမှုကိုပြင်းပြင်းထန်ထန်တားမြစ်ထားတယ်။စင်းမှုစေးတဲ့တာတောင်ဖန်နဲ့ဘဲကအစင်းနဲ့ကုမလဲရင်းညစ်ပတ်တွေတုံးနေရတာရောစစ်ဆောင်ဦးရေများလာပြီးအကုန်ဆုနေရတာရောယောဂတွေကကူးစက်မှုများကုန်တယ်လို့ရခိုင်စစ်ဆောင်ကိုကူညီသူကဆိုပါတယ်။ပေါတော်မြို့နယ်အလက်ဖရုံကကျောမရှိတဲ့စစ်ဘေးရှောင်ရွာအများစုမှာလည်းပဲယာနာယောဂဖြစ်ပွားလျက်ရှိကြောင်းသိရပါတယ်။အိမ်ပြာယောဂဖြစ်ပွားတဲ့သူတွေကကလေးလူငယ်လူကြီးအကုန်နီးပါးတွေဖြစ်ပွားနေပြီးတော့ခြေလက်လက်သက်လက်ကြားကျောဝန်းနဲ့ကိုယ်ပိုးတစ်ကိုယ်လုံးနေရာအနှံ့ပြဖြစ်ပွားနေကြောင်းသိရပါတယ်။ရခိုင်ပြည်နယ်တဝက်မှာပြေးခဲ့တဲ့ဇူလိုင်လ20ရက်ကစလို့ရေကြီးနှင်းမြုပ်မှုတွေဖြစ်ပေါ်နေပြီးတောက်သောရေကန်တွေအတွင်းကိုစားငတ်ရည်နဲ့ညဉ့်ဉန်းရည်တွေဝင်ရောက်ခဲ့ပါတယ်။ရေပြန့်ကြချိန်မှာလည်းစားငတ်ရည်နဲ့ညဉ့်ဉန်းရည်တွေဝင်ရောက်ထားတဲ့မတန့်ရှင်းတဲ့ရေတွင်းရေကန်ကရေကူတာတောက်သုံးနေရတဲ့အတွက်အိမ်ပြာယောဂနဲ့ဖျားနာယောဂကူးစက်ခံနေရတာဖြစ်ကြောင်းသိရပါတယ်။စစ်ဘေးရှောင်တွေကိုအေအေကကူညီထောက်ပံ့မှုတွေပြုလုပ်ပြီးတော့စစ်ဘေးရှောင်အများစုကတော့ဝမ်းပြက်ဝမ်းလျှော်နဲ့တခြားယောဂခံစားနေရတဲ့အတွက်သူတို့ကိုကူသားဖို့နိုင်ငံတကာနဲ့အရက်ဘတ်အဖွဲ့အစည်းတွေကစေဝါအကူအညီပေးဖို့ပြီးခဲ့တဲ့ဩဂလ16ရက်ကတောင်းဆိုထားပါတယ်။